2022 November 2日ကကမ္ဘာ့နှစ်ရက်နေ့ကိုရိုနာဗိုင်းရပ်စ်ကြောင့်မလို့အထိနာခဲ့တဲ့ကမ္ဘာစီးပွားရေးလုပ်ငန်းတွေနယ်လမ်းပြန်ထူဖို့ကြိုးစားနေတဲ့အချိန်မှာပေါ့ဗျာ။ဒါပေမဲ့လည်းဗျာနိုင်ငံတကာနိုင်ငံကတော့သူတို့ရဲ့နိုင်ငံအနေနဲ့နိုင်ငံတကာမှာဝန်ဆန့်ဖို့အင်အားကြီးနိုင်ငံတစ်ခုဖြစ်ဖို့အတွက်ကိုသူတို့ဟာအကြံစီကြီးတစ်ခုကိုအကောင့်ထဲပေါ်တော့မှာပဲဖြစ်ပါတယ်။တရ
ကျွန်တော်တို့ရဲ့တပ်တွေကိုတရုတ်ပို့ဆောင်ရှေးမှာအခက်အခဲရှိလာတော့မှာပဲဖြစ်တယ်ဗျာဒါကြောင့်ပဲတရုတ်ဟာထိုင်ဝမ်နဲ့ညီငင်းချမ်းချမ်းပြန်လဲပေါင်းစည်းရေးလှုပ်ဖို့အတွက်တစ်နှစ်ကိုနှစ်ကြိမ်လောက်ပဲလုံလောက်တဲ့ရည်စူးနဲ့ကမ်းခြေအခြေအနေကိုရရှိပါတယ်တရုတ်ကွန်မြူနတီပါတီအနေနဲ့ကတော့ထိုင်ဝမ်နဲ့ညီငင်းချမ်းချမ်းပြန်လဲပေါင်းစည်းရေးလှုပ်ဖို့အတွက်စိတ်မရ
Korea Tamodia Siko Shibyang Libare, Hawari, Australia, Alaska, Japan Sare Didaga, Tuscany Gule, and Pitin Lightavia, the Ketapoji Pilanine, Guhan Chunguro, Layendui, Taunechibi, Piapanka, Tain Ari PZ Libare, Tombasibi Mashire, Sisiniha, Soyenle, Taipuet Kuku, Sinwebu Adwa, Atem Pinibi, Pitavia. Mana Soso, Tanayan Sal Limini Maro, Tioha, Tadianka Basico, Santa Me, Chilango, Santa Libari, Tabi Melebia, American Spine Juduri Ha Soyen, Tioje, a ship by Kanjima, Shire, Taichin Piet, Donjiko, Pilode, Kari Sinui Sigani, Pilun Lighted, Tobia Yaganelago, Taulandishi Lina Nebia, Erika Donji Amyazu Ha Soyen, Tawango, Udira, Pipi Mele, a Chugaro, a Champion Matuisiko, Udi Nebari, the Afghani Silu Kore, Tioje. Champion Donji Ha, Kohango Pikeretua, Tuko Kuham Kila Ludong, Ami Petarebia. Truha Akada Degu Yoshi Tuabi, Lidu Degu, Piamuin Kemabe, Lanchong Pion Duavari. Tuya Tepuha Soyen, Pondonal Shire, Pokoye Piasiko, Tesong Ninebia, Anizo, Piamanama Shire, American Nuye, Lijong Yangagui, Sitimori Garo, Chichime, Tai Champion Domian Riku, Champiame, Donji Ripilu Lightavia. Now be a Pili Duma Shire at Chemabe, American Ria Pablo Core, a Mipian Tai Champion, Dombian Pichare, Donji Senedri Gale, Donguriane Guhama Shiniramulu, Eri Tai Champion, Dombian Kakuy Senedri Gani, Japian Donigo, Sadi and Pilu Libare. Tabi Melebia, DF26 Donji Riha, Dilumio Troku Pichame, Tambian Senedriku, Kongji Tambianbu Adwa, Senedri Pashirebia, Arima Bari Bale Suyin, Ridane Tencho de Japia Donigo, Ayo Madwa Zibu Adwa, Tatusari, Jechara, Jampia Donji Neponzam Yuri, Toluda, Sarigule, Piensen Tabari. American Ria Japia Donsoneha, Teotu Yetai Chipi, Dombia Amyazugo, Piasi Nange Bimele, Achugaro. American Ria Kakuyas Niko, Pautuan Nine Gavari, the Haprama Sim Chedevia. Arino Lidu Dego Shaulari Aka. American Ria Patri War, Tai Champion Japia Dombia Seneha, Kuhama Shinira Mulu, Darigale Tamabi, Japia Taikai Lavari, Tabi Melebia, Truha, Teo Donji Alongo, Pimachana and Gavubia, Nauta Sakan Donzela or Jamaro, DF26, Donji Dra Zeloha, Pimadu Siko, Udi Nibibe, Pibari. Donji Legugaro, Ari Didama Shire, American Ria, Laying Pilanugu, Twayo Tima and Gerebia, Laying Pilanuma, Apauji, Trinji, Picomari, Nauta Janet Donji Rigaro, Yejire, Lanzane, Kayanwe, Du Laune, Guranugu, Timanlo, Sitiri, Nere, Tayari, Laying Ritari, Laying Jonugu, Tamambi, Tima and Gerebia, DF26 Donji Riha, Piamaku, Tidija, Materianiama, Name Jovari. Three at the Jamuka, Mida de Apale at Tibe, and Isa's own team and Inabe, Pidavia, Taha Polon Quint Quinzalauti, Rechon I Mushirelu Solo Lightabe, Pibare, Tabi Melevia, Pound Don't Hall of Shire, Kayanri Barre at Raja, Throw Anine, Pimacum, Matijale, Pitanama Shibulu, Maju Naimare. Second by Duemabe, Guhaha, Mikot Lulune, Piasibo Boaku, Shoutoa Gabibe, Pidavia, Arima American Ye, Pasiba di Dama Shire. Say, Amyasugaro, Tuna Kanai Javabi, the Kukang Onaga, American Lay in Demo, Ye Suku, Takaite, TF26, Throw Tawengu, Jibo, Amatan Song Line Nine Bubia, Tayo Anine, Aribuegu, Nine Jane, American Ray Lay in Demo, Jirigo, Piasi, Pianima, Piamaba, Taha Kuhan Pian, Dudia Uzabi, Piamat Kubovia, American Ye Lay in Demo, Otuha, Saku, Pimpi, Amyanzo, Mountain, Lightavia. Takale Troko Picate, Donji Jangani, Luang, Quigan, Paga, Mauni, Nigeraba.
Nicholas Athanasa lain tin timori ma shi de in a kaum mon la de nuclear tapong pho nalon ka thot lut de a ha alo myo tan chain mya soa shi de timoji rue ko amakan phwe amyan nhon ne lin lin myan myan twa la nai aw lou saung pe nai ma de di timoji rue ha amyan song blaw thi twa nai le so ra ko bdu ma ma ti be american rue ka lyo wat tha ga da cha ba bi lain tin timoo ma pa win ne a saw lai cruiser sit timori ha le chai yaw la de df26 dong ji rue ko Truma Pawe ne Japiat Donu ne Pilu Piasi Library. TF 26 Donji Amyazuko Picha Nange Bimelebia Lutwage Donji Achugaro American Rie Layentin Timoji Ronald Reagan Go Atina Dwa Sigera Mulu Dago American Naupa Kanjima Pianle Piensimbo to a Lebian Lajarebia. Eprali Kungaro allow T Kamakong Gevau Tukuro Daya Timan Gere to a delayed in Timojiha Nanai Atwemabe Pilenji Oku Mutuabare. သူရဲ့တင်မောဘောကတိုက်ပွဲဝင်လည်းရဲ့အစဉ်80နဲ့စုစုပေါင်းလူ2000ကျော်ရှိတဲ့ရေတပ်သားအများစုဟာပင်လယ်ထဲကိုနစ်မြုပ်သွားခဲ့ပြီပဲဖြစ်တယ်ဗျ။တတိယကမ္ဘာစစ်ရဲ့ပထမဆုံး၃နှစ်အတွင်းမှာပဲအမေရိကန်တွေဟာလွန်ခဲ့တဲ့နှစ်20အတွင်းအီရန်နဲ့အာဖဂန်နစ္စတန်တိုက်ပွဲမှာကြာဆုံးခဲ့တဲ့လူပမာဏလောက်အထိကြာဆုံးသွားခဲ့ပြီပေါ့ဗျ။အခုအမေရိကန်တွေအလဲကိုပြန်လဲရောက်ရှိလာခ
ma uzong tambian ta kai mugaro, lenadu gani de sen laram hobubia, taha electronic sisin bones and kugani larabe pipari. American weha, teo commuta sanitego, a sojigregago, tetare, commuta virus kugani, teo yasato yene, taula y saya, kunyatuku, satin, takai laibabi. Teo duigaro, eri a piepo, a to, tailan tolo, duange jaribia, taha American in a prelese gangu, takai kange jadalube, a tina gere ludon, tenzalu javari. American weha, three commuta kunya amyazugo, tamego, happy, laidebia, taha a chayan per nangaru anine, three so verigo, American weha kunya te, two pound weyo nine gabilu, tinio, tamego, lupi, target abe, pipari, eri kunya duha, tojiko, teo balona jao, teo duha, throw anine, American weha, sepa kunya te, ti, weyo be, didarico, koju, nine gabilu, tenoa gabe, pipari, kamakonzo anebe, eri ku weyo kuin tari, Toyoye Hakari ha, throw ani de a chema bobia. Internago, Toyenego, American Yakumuda virus tree, Toyoto Yakuya te, Tame Tetuenago, Kalai Jababi, Arena American Uha, electronic Takamu Lopide now mabobia, now Tetakan Selena Dune Takaila Gabibia. Toyoto ye, Tawe Sauchi ye, Lijaoya Kakoye, Rida Snituha, American ye, Pitu Kopia, Ponja Leonego, Satin, Talent Rishi Lightavia. Tilayenuha, total lare ridarico, doachi, shanshanine, achinima, mashiramulu, ridamat katali, pola, tabare, troha, teo kanjigani, mayakanane chibi, wirenia, machini, kerabia, tabi melebia, America kupio tilayenu, larago, tirane, arikupio tilayenu, pichanaibu, lolaute, pima achala yashimugar, atogo, quebiavare, kupio layenu, sharpipu to a ponza totare, Chinomi Pimasha, Ridari Ha, so ye American Yakupia Ponje Layenwego, Tonjin Epicha Pula or Ti, Tonaute Tiniarego, Shapuinamu Mashibubia, a semi dentare, Kubia Senedwe, Injenga Tote, Apu Murego, Emia Dwa on Ponza Totare, Senedwe Pawene, Pitu Ponje Layen Jiriha, Deo Pinatego, Nanene, Topa Wayola Gabibe, Pibare, Drogo Japia Takaipo to Yoha, Tailayenuego, Pinsen Nangabi Mele, Maya Canella, Aqua, Wimabe, Biduriha, Truma Pawene, Tawipi, Mibinpi, Tonego, Satin, Pillu, Laibabi, Truyen Ponten Santare, Takari Yayi Puendare, Achemaro, Ridama, Biduriku, Titin Shasha Jimmy and Lai Javari, Arikani, the same Pillu Lighted, Donjiriha, Soyen, Saya, Piamaduisigo, Twani, Gabiwe, Pidevia. Layin the Zimaro, Pauchin Town Echire, Tawipi, Donji Chausengane, Drazela Atiha, Saya Pimadwisiku, Twani Pibobia, Ari Donji Reha, Pilajim Yenapia, Tapping Azilogani, Shepian Dani Gerabe, Pidevia, Ari Donji Reha, Pidul Layin Rilobe, Kupia Witita, Lakanari, Shivari, Tachana Kuga, Truya Amyan Noha, Soy, Atogu Mian Arabia, Araja, Troku, Shapuipu, Pichabu Sura, Loma Pinine, Achini Mabobia, Titawipi, Donji Rimaro, Train Following Ridalu Kore, Maybe a chinego, since I'm a pier town lambi, maybe in a capian dana on ponza totare, snipa, she a tojamulu, pile jiminapi a tap, ping azeganibe, a mere capi, piantamare, taha theoridari and in a town lampo a dojiku, kakere and itabe maholabia. Tama aqua wego, jaute a camaro, a dojima pawene, to api, enchinga, pioja, toavare, lashimaro, donji, a diga doabi, snika, scrancalo core. Engine sanit myogani satin atta wenla gerabia. Diskan gadriha, a charger engine lumio, low and low share, a say by mapa shibuya.
တို့စီဝင်လာတဲ့လေတွေကိုဖိတိတ်ထားပြီးအဲ့ဒီဖိတိတ်ထားတဲ့လေတွေတဲကိုလောင်စာစီထိုးသွင်းလိုက်တာနဲ့ကိုကပေါက်ကွဲလောင်ကျွမ်းစီပြီးတွန်းအားကိုရရှိသွားပါတယ်။သူတို့ဟာတနအိုက်ကိုမိုက်ထောင်ထဲချီပြီးမြန်ဆန်တဲ့အမြန်နှုန်းနဲ့တရုတ်ကမ်းခြေတစ်လျှောက်မှာရှိတဲ့တရုတ်တွေရဲ့ကြီးကြပ်ကိုကေစကန်တွေလီတာစကန်တွေစီကိုအတိအကျကိုတွားနေခဲ့ပြီဗျ။သူတို့ဟာပြင်မှတ်ကိုထိတဲ့အချိန်မှာတော့ပေါက်ကွဲတန်ကြီးကြီးမားမားမရှိဘဲမြေကြီးအောက်ကိုမြုပ်ဝင်သွားပါတယ်။ဒီဒုံးကြီးတွေထိတဲ့နေရာတဝိုက်ကမိုင်ပေါင်းများစွာမှာရှိတဲ့ electronic ပစ္စည်းတွေအားလုံးဟာဆိုရင်လုံးဝသုံးစားလို့မရအောင်ပျက်စီးသွားခဲ့တယ်ဗျ။အမေရိကန်အနေနဲ့တရုတ်ရဲ့တိုက်ပွဲဝင်ရှင်တွေကြီးကြပ်ကုကဲမှုဆိုင်ရာဌာနတွေတင်းမော့တွေလေယာဉ်တွေအားလုံးကို electromagnetic pulse လို့ခေါ်တဲ့ EMP လက်နက်နဲ့တိုက်ခိုက်လိုက်တာပဲဖြစ်တယ်ဗျ။တရုတ်စစ်တီတယောက်မှတည်ဆုံးတာမျိုးတော့မရှိဘူးဗျ။ဒါပေမဲ့လည်းဒီတိုက်ခိုက်မှုဟာတရုတ်တွေရဲ့အုပ်ချုပ်ထောက်ပံ့မှုနဲ့စစ်ဘက်အခြေခံကိုယ်ရည်ချက်တစ်ခုလုံးလုံးဝနှလန့်မထူနိုင်အောင်ဖျက်ဆီးလိုက်နိုင်တယ်ဗျ။နောက်ထပ်ရှက်အနေငယ်အကြာမှာတော့ပစိဘိတ်မှာရေချောင်းတိုက်ပွဲတွေကိုကျွန်တော်တို့စားမြင်ရတော့မှာပဲဖြစ်ပါတယ်။တရုတ်တွေရဲ့ပုံစံ055နဲ့052ဖျက်တင်မောတွေကသူတို့နဲ့အမျိုးအစားတူတဲ့အမေရိကန်တင်မောတွေထပ်ပို့ပြီးအကောင့်ကြီးတယ်လို့တန်ချိန်ကလည်းပုံများပါတယ်။တရုတ်တွေရဲ့ဖျက်တင်မောတွေဟာအမေရိကန်တွေရဲ့ဖျက်တင်မောတွေထပ်ပို့ပြီးတင့်လွင်တယ်လို့မြန်ဆန်တိကြတာမို့လို့ပြည်အားကလည်းအတော်ကြီးကိုကောင်းနေဗျ။သူတို့မှာပါဝင်တဲ့တင်မောပစ်ခရုစ်ဒုံးကြီးတွေဟာအမေရိကန်စစ်တင်မောတွေကိုကောင်းကောင်းကြီးဒုက္ခပေးလာနိုင်ပါတယ်။ဒါအပြင်တရုတ်တွေရဲ့စစ်သင်္ဘောတွေကိုအတိအကျအထောက်အကူပေးနေတာကတောင်တရုတ်ပင်လယ်တစ်လျှောက်မှာအရင်အငင်းပွားခဲ့တဲ့တရုတ်လူလုံးကျုံးငယ်အများစုပေါ်မှာရှိတဲ့ဒုံးကြီးပစ်စင်တွေတိုက်ပွဲဝင်လီဒါစကန်တွေတာဝေးထောင်လန်းကြည့်ရှုနိုင်တဲ့ရေဒါစနစ်တွေကကူညီပေးနေတာပါ။လေရင်တင်သင်္ဘောအုပ်စုရှိနေခဲ့ရင်တောင်မှပေါ့ဗျာ။အမေရိကန်တွေအနေနဲ့တရုတ်တွေရဲ့ခုခံကာကွယ်ရေးဆိုင်ရာအပြင်စည်းကိုထိုးဖောက်နိုင်မယ့်အနေအထားမရှိဘူးဗျာ။အဲ့ဒါတွေအားလုံးကိုဖျက်ဆီးနိုင်ဖို့အတွက်အမေရိကန်ရည်တက်အနေနဲ့ရတတပတ်ပေါင်းများစွာအတော်ကြီးကိုနှိမ်နှင်းသွားရတော့မှာပဲဖြစ်ပါတယ်။ဂျာမာတို့ပို့ပြီးတော့မြန်ပို့ပြီးတော့ခင့်မိတဲ့တရုတ်ဖျက်သင်္ဘောတွေဟာဆိုရင်အမေရိကန်နဲ့မဟာမိတ်စစ်သင်္ဘောတွေကိုကောက်ကောင်ကြီးဒုက္ခပေးနေပြီပဲဖြစ်တယ်ဗျ။တရုတ်ဟာအဲ့ဒီတောင်တရုတ်ပင်လယ်ကကျွန်းငယ်လေးတွေပေါ်မှာစကန်တွေစောက်လာတာဟာဆိုရင်ဆယ်စုနှစ်နှစ်ခုစာလောက်အထိကြိုတင်ပြင်ဆင်ခဲ့တာဖြစ်ပါတယ်။ဒါကိုတစ်ကမ္ဘာလုံးကထိုင်ကြည့်နေခဲ့တာဗျ။ဒါပေမဲ့လည်းအမေရိကန်မှာအဲ့ဒါကိုတုံ့ပြန်နိုင်ဖို့ဝက်ဖဲတစ်ခုရှိပါတယ်။အဲ့ဒါကတော့ပင်လယ်ရေအောက်မှာသွာလာလှုပ်ရှားနေတဲ့အမဲလိုက်သမားလို့ခေါ်တဲ့အမေရိကန်ရဲ့တိုက်ခိုက်ရေးရင်ကုန်တင်မောတွေပေါ့ဗျာ။အမေရိကန်ရီတက်ဟာဒီလိုအဖြစ်ပြက်တွေကိုတံပြန်ဖို့အတွက်ခင်မီရင်ကုန်တင်မောတွေကိုချုပ်တင်နေရာချထားပါတယ်။ဒီရင်ကုန်တင်မောတွေမှာပါဝင်တဲ့နျူကလ িয়ার တပ်ပေါင်းဖိုတွေကြောင့်သူတို့ဟာပြန်လည်ပြီးဖြစ်တင်းစရာမလိုပဲလာနေချီသွာလာနိုင်နေဗျာ။သူတို့မှာကန့်သက်ချက်တစ်ခုတော့ရှိပါတယ်။အဲ့ဒါကတော့တင်မောပေါ်မှာပါဝင်တဲ့စစ်တီတွေစားသုံးဖို့ရိတ်ခပမာဏပဲဖြစ်ပါတယ်အဲ့ဒီရိတ်ခပမာဏမကုန်မချင်းသူတို့ဟာရေအောက်မှာလာနေချီပြီးနေနိုင်နေဗျပြီးတော့သူတို့ကိုပြန်လဲဖြစ်သင်းရင်းနဲ့ပတ်သက်ပြီးခင်မီကောင်းမွန်တဲ့ဖြစ်သင်းရင်းစနစ်ရှိတာမို့လို့သူတို့ဟာတိုက်ပွဲအတွက်အမြဲတမ်းအသင့်ဖြစ်နေခဲ့ပါတယ်အမေရိကန်တို့ရဲ့အာဂျင်နီယာနဲ့လော့အန်ဂျလိစ်အတန်းစားရင်ကုန်တင်မောတွေဟာတရုတ်တွေရဲ့ရင်ကုန်တင်မောတွေကိုစပြီးအမဲလိုက်ပါတယ်တရုတ်တွေရဲ့အမှတ် 39A အမျိုးအစားကိုပြောက်ရင်ကုန်တင်မောဟာဆိုရင်အတော်ကိုခင်မီတဲ့အမျိုးအစားထဲမှာပါတယ်ဗျဒါဟာအမေရိကန်ရဲ့ထောင်လိုင်းအဖွဲ့ကိုတော့အတော်ကြီးအငိုက်မိသွားစေပါတယ်။ဒါပေမဲ့လည်းဗျအမေရိကန်တွေဟာရင်ကုန်တင်မောမှာရရင်ကုန်တင်မောတိုက်ဖြတ်ရေးဗျူဟာမှာပါတရုတ်တွေထံနှစ်ပေါင်းများစွာရှေ့ပြေးနေကြတာဖြစ်တဲ့အတွက်ကြောင့်အမေရိကန်တွေပဲရင်ကုန်တင်မောတိုက်ပွဲမှာအသာရလာပါတယ်။နျူကလ িয়ার စွမ်းအင်3ရင်ကုန်တင်မောတွေဟာတရုတ်တွေရဲ့ဒီဇယ်အီလက်ထရောနစ်စနစ်3ရင်ကုန်တင်မောတွေကိုတောက်လျှောက်လိုင်းလံရှာဖွေပြီးအမဲဖြတ်ပါတယ်။တရုတ်တွေဟာရင်ကုန်တင်မောတွေကိုဆုံးရှုံးခဲ့ပြီးတဲ့အချိန်မှာတော့သူရဲ့ရင်ကုန်တင်မောအများစုကိုအခြေဆိုင်စကန်အနီးတစ်ဝိုက်မှာပဲလှုပ်ရှားစေခဲ့တယ်ဗျ။အဲဒီနောက်မှာတော့အမေရိကန်တွေရဲ့ရင်ကုန်တင်မောတပ်ဖွဲ့ဟာတောင်တရုတ်ပင်လယ်အတွင်းလွတ်လွတ်လပ်လပ်လှုပ်ရှားနိုင်ခဲ့ပြီးပဲဖြစ်ပါတယ်။အဲဒီအချိန်မှာတော့တရုတ်စစ်တင်မောဒါစင်နဲ့ချီပြီးတောက်လျှောက်နင်းမြုပ်ဖျက်ဆီးခံခဲ့ရပြီးလဲဖြစ်တယ်ဗျ။အမေရိကန်ရင်ကုန်တင်မောအချို့ကလည်းပဲကံမကောင်းစွာဆုံးရှုံးခဲ့ရတာရှိပေမဲ့အာဂျင်နီယာအတန်းစားရင်ကုန်တင်မောတွေဟာအတော်ကြီးကိုရှာဖွေရခက်ပြီးနင်းမြုပ်ဖို့လေခက်ခဲလွန်းပါတယ်။ Los Angeles ရင်ကုန်တင်မောအတန်းစားတွေကလည်းပဲစူညံတန်မထွက်အောင်စနစ်တကျပုံစံထုတ်ထားတဲ့ rubber ပြားတွေနဲ့အုပ်ထားခဲ့ပြီးသူတို့ဟာကိုယ်တော်ဝင်ကိုချေအောင်လုံနိုင်ခဲ့တယ်ဗျာ။သူတို့လက်ချက်ကြောင့်တရုတ်တွေရီတက်တင်မောအများစုနင်းမြုပ်သွားခဲ့တာမနည်းပါဘူး။ခုရှိတာကတောင်တရုတ်ပင်လယ်မှာရှိတဲ့တရုတ်ကျွန်းတွေပေါ်ကစကန်တွေကိုဖျက်ဆီးနိုင်ဖို့ဆိုတာဟာအတော်ကိုအချိန်ယူရအောင်မှာပဲဖြစ်ပါတယ်။အမေရိကန်တွေအနေနဲ့ရီတက်နဲ့လီတက်အင်အားကိုစူးစီးပြီးထိုးနဲ့တိုက်ခိုက်နိုင်မှုမရှိမချင်းဒီတရုတ်စကန်တွေကိုကြော်ဖြတ်နိုင်ဖို့ဆိုတာအတော်ကြီးကိုခင်းရင်းမှာပဲဖြစ်တယ်ဗျ။ဒါပေမဲ့လည်းထိုင်ဝမ်ကိုပြန်လဲသိမ်းပိုက်ဖို့အတွက်တရုတ်ကတော့အတော်ကြီးကိုခက်ခဲတဲ့အနေအထားကိုရောက်ရှိသွားခဲ့ပြီပေါ့ဗျာ။နှစ်ဖက်စလုံးအတွက်တရုတ်ကပါစစ်မှာဘယ်ဟာကအရေးကြီးဆုံးလက်နက်ဖြစ်လာနိုင်မယ်ဆိုတာကိုတော့
တကယ်ဖြစ်လာမှာပဲကျွန်တော်တို့သိရမှာပဲဖြစ်ပါတယ်တခုတိထားရမှာကစိုက်ဘာလက်နက်စနစ်နဲ့ရေတပ်တပ်ခရဲ့စနစ်တွေဟာဆိုရင်ဒီစစ်ပွဲအတွင်းအလွန်အရေးပါလာနိုင်တယ်ဆိုတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့တတိယကမ္ဘာစစ်ဖြစ်လာခဲ့ရင်အမေရိကန်နဲ့တရုတ်ဘလို့စီးရေးပြူဟာတွေအသုံးပြုသွားမလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ဒီအကြောင်းအရာပတ်သက်ပြီးတစုံတစ်ခုဖြည့်ဆွက်လို့ရှင်တော့ကွန်မန်ကိုတာအကြောင်းလှမ်းခဲ့လိုက်ပါခင်ဗျာချစ်စုအားပေးကြတဲ့တော့ကျေးဇူးအထူးတင်ရှိပါတယ်